င်္ဂလာပါ Phelps Educational Institute ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒီဆွဲဆောင်သုံးလို့ရတဲ့အိတ်လေးကိုထိုးပြသွားပေးမှာဖြစ်ပါတယ်အရင်ဆုံးကိုလိုချင်တဲ့ခြေအရောင်လေးကိုယူပြီးတော့ချိန်16ခုထိုးပေးရပါမယ်ချိန်16ခုထိုးပြီးသွားရင်တော့ချိန်2ခုကိုခြံပြီးတော့3ခုမြောင်မှာစပြီး double crochet လေးတွေထိုးသွားပေးပါမယ်ဒီဘက်တစ်ချမ်းမှာစုစုပေါင်း14ခုရှိရပါမယ်ပြီးသွားရင်နောက်ဆုံးထိုးခဲ့တဲ့14ခုမြောက်မှာနောက်တစ်ခါ double crochet ကိုထပ်ပြီးထိုးပေးပါမယ်ဒီဘက်ချက်မှာလဲ double crochet 13ခုထပ်ပြီးတော့ထိုးပေးရပါမယ်စုစုပေါင်းပပတ်လဲ28ခုရှိရပါမယ တပတ်ပြည့်သွားတဲ့အခါမှာတော့ slip stitch နဲ့ဒီနှစ်ဖက်ကိုဆက်ပြီးလိုက်ပါပြီးရင်ချိန်3ခုထိုးပြီးတော့ double crochet လေးတွေနောက်ထပ်တစ်ပတ်ပြန်ပတ်ပြီးပါမယ်ရဲ့အမြင်ကိုကိုသဘောကျသလောက်ထိုးလို့ရပါတယ်ဒီထဲမှာတော့အနေတော်လေးဖြစ်အောင်10ပတ်ထိုးပေးထားပါတယ်
ူလိုချင်တဲ့အမြင်ရပြီဆိုရင်နောက်ထပ်ကြိုးထည့်ဖို့အပေါက်လေးလေးလုပ်ပါမယ်။အရင်ဆုံးချိန်3ခုထိုးလိုက်ပါ皮革やアパック調ぴろたばうちょまダブルクロシャトゥピやばめ。ピトイのチェーンでくくぴばめ。ピイン後たたばうちょまダブルクロシャ貼ぴろトゥピやばめ。ピイン チェーンでくく貼ぴばめ。ディルニョダバピアをぴとやばめ。တရောင်းကိုတော့ single crochet လေးတွေကြီးပဲထူထောင်ပေးပါမယ်ဒီလိုဆိုရင်တော့ဒီအိတ်လေးကိုရပါပြီ။ပြီးတော့ရင်ကိုလိုချင်တဲ့အရာနဲ့ကိုကြိုးလုပ်ချင်တဲ့အရာလေးကိုယူပြီးတော့ချိန်ရိုးရိုးချိန်လေးတွေပဲထိုးသွားပေးပါမယ်။အရှိလောက်ကိုမှန်ပြီးတော့ချိန်လေးထူသွားပေးရပါမယ်ဒီလိုမျိုးအရွယ်အစားအရှိတူတဲ့ကြိုးလေးနှစ်ခုထူပေးလိုက်ပါပြီးတော့ရင်တော့ဒီအိတ်ရဲ့အပေါက်လေးတွေမှာကြိုးလေးကိုအရှိတူနောက်ဆုံးနဲ့တက်ပေးလိုက်ပါမယ်ဒီဘက်နောက်တစ်ဖက်ကိုလည်းဆန့်ကျင်ဘက်နဲ့နှစ်ချင်းဆိုင်လိုမျိုးတက်ပြလိုက်ပါမယ်